သလေနာရေးကြောင့်ဗက္ကဒံပြစ်ပေါ်၍လာသောယံပင်ကံချင်းရှင်ညွညิจေတိဘဝတိဖြစ်၏ဓမ္မပင်ကံတို့ရှင်ညွညิจေကိုသလေနေဝရေးဖြင့်ဓာလယံဝိတုသရီရတံစေကြောင့်မစင်ခြေစေနိုင်တကဲ့တို့စေတေနာစိတ်ကြောင့်ဗက္ကဒံပြစ်ပေါ်၍လာသောယံပါပံချင်းမကောင်းတဲ့အာကုဒုညิจေတိဘဝတိဖြစ်၏ ကံပါပါတို့မကောင်းတဲ့အကုသို့ညစ်ကြုတ်ဆိတ်တည်းနေဝတရားထိုင်ခြင်းဒီဟုသောဆိတ်ဖြင့်ဓာလယံဝိတုံသရိစေကျော်မဆင်ချေစေနိုင်။ညာသောပြတခင်ကရေချောင်းဖြစ်တဲ့ညွညစ်ကြုတ်ရေဖြင့်ဓာလယံစေကျော်မဆင်ချေစေနိုင်တဲ့ကဲ့သို့ဆိတ်ချောင်းပြပုံ၍လာလိုက်တဲ့မကောင်းတဲ့အကုသို့ညစ်ကြုတ်ညစ်ကြုတ်တရားထိုင်ခြင်းဒီဟုသောဆိတ်ဖြင့်ဓာလယံစေကျော်မ စေဉ္ဇေနဤဝေဇင်္ဂံပါလိလာရှိတဲ့အညီမိမိရဲ့တဏ္ဍမန်သံပရင်တန္တရာကပါဠိကေတဲ့နိဝရဏညေကျအကုတ္တညေကျကိရတညေကျများကိုဓမ္မထာဝိပတနာယေဖြင့်ဆေကျော်တုတ်သွင်းကြရခံကလဓမေယဝေစေဥ္စောမမေတင်မမေထိုက်သောဘုရားများဆောင်းယရဏတော်များဆောင်းယရဏတန်ကများဆောင်းယရဏတော်ဆောကုံသော နရနာမယသောမတို့အာဒရာယုချုလဆုံမိုး၍ရှိကိုပူဆောပူညောမန်လျှော့ကြရောလိုက်ကြရတော့ပူဆဝန္ဒဗနာမကုတုကံစေရနာတရဏဂုံသုံးပါးနဲ့တကွငါးပါးသောတိရဂုသောက်တိရတန်သောတိရံကုတုကံစေရနာဟောဇရတန်တော်တရားရောဂမတန်ကြသောဓမ္မဒေါနကုတုကံစေရနာနေစင်ရက်ဆက် တရားတော်ကိုကျင့်ကြံကြောတာပွားများအားထုတ်ကြတော့ဘာဝနာမေယခုတို့ကံစိတ္တနာယီစိတ္တနာပေါင်းစုမြက်ကောင်းမှုတွေကြတရားနာပရိဒတ်ပေါင်းသင်တို့ကောင်တို့ဒီဤနေဤယဤချင်းကာမဆာ၍နေတံရောက်သည်ဘဝတိုင်အောင်ဒေခတေယံခတေအန္တရခတေဂျောင်းချန်ခတေတို့မခကံတေကရုံချင်းပြိလယံ ခြေလေးပါးဘဝတန္တရာရုန်၌ထတန်းချွေမြတ်ဗန္လခြင်းကိုပြည့်စည်တတ်သောကိုယ်စိတ်နှစ်ပါးချမ်းသာခြင်းကိုပြည့်စည်တတ်သောအသက်ရှိခြင်းဆင်လာခြင်းကပလာခြင်းဉာဏ်ပညာခြင်းချမ်းသာခြင်းမျိုးမြတ်ခြင်းရွှေမြုပ်ခြင်းတရီမမေခြင်းမရှိမတည်ဟူသောသဘောကိုမကြံရခြင်းသာသောခေါင်ကျိုးချမ်းသာမင်္ဂလာဒုခတို့သည် အဝရိုင်းဘဝရိုင်းမြေစုံချမ်းရဂုံတိပြည့်၍မဘိုးနေဘန်းကိုလွယ်ကုတော်အကျင့်လျှံမြန်တော်တိညာတို့ပြည့်ရှားလွယ်၆ွယ်မြေမောက်ပြုလွယ်နိုင်ကြသည့်ဖြစ်စေဤလှုပ်နေပြရပါသိသာရှင်ပြာ ayashi ဆုံးမေရန်ဘန်းနေရန်ဘန်းနေတာရတန်တာရဘုဒ္ဓဒုက္ခတော်ဘုဒ္ဓဒုက္ခတော်ဩ सना ထာယဩ सना ထာယ ဣတရณีနတဟဣတရณีနတဟယင်စတိလံယင်စတိလံဇမာရိယာမဇမာရိယာမအရှင်မြတ်ဖယအရှင်မြတ်ဖယရပိတော်မြာတိရိတော်မြာတိခေါနာတေယေခေါနာတေယေဒုက္ခဘေရုမဒုက္ခဘေရုမ

သင်္ခ ah ာအဖြစ ah ်သင <ana> <ana> ်္ခာအဖြစ်သရဏဂုံသရဏဂုံ၃ပါးနှင့်တကွ၃ပါးနှင့်တကွသင်္ခာ၅ပါးနှင့်သင်္ခာ၅ပါးနှင့်ပြေ송တော့ပြေ송တော့တိလာရောမြတ်ကိုတိလာရောမြတ်ကိုစေတုန်ခံယူစေတုန်ခံယူသောတိပါဤသောတိပါဤ အရှင <laughs> <laughs> ်မြတ်ဗျာအရှင်မြတ်ဗျာဒီတရဏေနတဟပင်္စဒီလံတမန္တုကံကတဝါအပမဒေနတမ္မာတိတာပါမဗန္တိဝါရှင်ဗျာ၂3ရက်၃၂လပိုင်း၂0 2 9နှစ်လေးချိန်မြောက်အွန်လိုင်းတရားစကန်၌တရားအလို့ပွားများအထောက်ပြုနေကြកုံတော်ယောဂီတရိုလ်ဆင်ပေါင်းတို့အား လေကုမျိုးနယ်ပြည်ပြည်ဆိုင်ရာဗောဓိအဉ္စိယိတ်တံဆရာတော်ရှင်ကလန္တဓမ္မဌာနာပြုလို့ဒီတရားတော်ကအာရမအိဆဒုက္ခနတအကြောင်းတရားတည်တနာတော်ဘယသင်ခင်ကဝိပတနာရှုတဲ့အခါမှာအိဆာရိအာကာရေနဝိဝိဒေနပတ္တတိဝိပတနာတဲ့ဝိပတနာဆိုတာ အနိစ္စာရိအာကာရေနအနိစ္စအစာရှိသည်ဖြင့်တဲ့ဒီနိစ္စအစာရှိသည်ဖြင့်ဆိုတာအနိစ္စဒုက္ခအနတ္တဒီသုံးပါးဖြင့်ချေချက်လိုက်တော့အနိစ္စအစာရှိသည်ဖြင့်ဒေဝူမကဓမ္မေဒေဝူမကတရားတို့ကိုတဲ့ပတ္တတိရှုတတ်ဤအတ္တမအားတို့ကြောင့်ဝိပဒနာဝိပဒနာမိတယ်တဲ့ ဝိပ္ပတနာဆိုရအားဒီမှာဒေဝုမကတရားတွေပုံသုံးပိုင်းဖြစ်တဲ့တရားတွေအားဒီမှာရှုတတ်လို့မဟုတ်ဝိပ္ပတနာလို့ခေါ်တဲ့အနေအဆာအရှိတီဖြစ်တဲ့ပုံသုံးပိုင်းဖြစ်တဲ့တရားတွေကိုအနေအဆာအစံရှိတီဖြစ်ရှုတတ်လို့မဟုတ်ဝိပ္ပတနာလို့ခေါ်တဲ့ဒီဝိပ္ပတနာညာယမ အာရိမံဂဏိစီရောဖျာကြီးဩပရဋ္ဌမသင်္ကေတိထကရံကဘယ်လိုပြောတော့ဝိတိတတော်ပနာအထူအဖျင်းကတဲ့အိမတမိန်ဝိပတနာညာနေအော်ရိဝိပတနာညာအာယာနာိုက်တဲ့အနေศလက္ခဏဒတနာမေဝမမင်းတဲ့အနေศသဘောကိုမြင်ခြင်းတိသာလျံပရာနာလိုယံပဒနာတိဟောတိဖြစ်တဲ့ ဝိပ္ပတနာဉာဏ်အာယာမှာမမြဲတဲ့တဘောကိုမြင်ချင်းသီတံလျင်လိုရင်းปรာဏာပြည့်တယ်။တရားမှန်နေလိုက်တဲ့ကမှာရှေးစိတ်သွမ်းပြီ။နောက်စိတ်တီတီတိုင်းကြည့်လေးစင်။ဆရာစိတ်ကအပြင်းထွက်တော်လိုက်တယ်။နောက်စိတ်ကတန်းကနေတိလိုက်တယ်။ဟောရှေးစိတ်ကမမြဲဘူးဖြစ်တယ်။ငါအပြင်းထွက်တာမကောင်းဘူး။ တရားမှန်နေတာပဲကောင်းတယ်ရှေးစိတ်သွဘိနောက်စိတ်တိတီတိုင်းကြီးလေးစင်းတဲ့အဲ့ဒီတော့တိလာတဲ့ခါရောက်တော့ကိရတာတွေစင်ကြေတာတဲ့နာရကကာမဝိတ္တတေຈံစီတဲ့ချိန်တန်ရွေးရောက်လာတော့ပေါင်းသိက်ဆန်းကျင်တဲ့မှီဝဲကျင်တဲ့ကာမဝိတ္တတေຈံစီနေလိုက်တဲ့အော်ဒါမကောင်းဘူးအားရမမကောင်းဘူး အရင်မှာကာမအပ္ပတရာက <|so|> ာမကုံနေတာရမူကနေနေပဲဘဝဒုက္ခဆင်းရဲမှုတွေကများတာပဲနေဘူးမချောင်မိုးရမချောင်အလုံးလုံးရနေမနာညာမအားအလုံးလုံးရတာပဲဘဝဒုက္ခဆင်းရဲမှုတွေကများတာပဲဥပ္ပါယတာပင်မမှုတွေကများတာပဲအော်ကာမကုံတွေကြံ့စီလိုက်တယ်ရှေးစိတ်ကကြံ့စီလိုက်တယ်နောက်စိတ်က ဟာဂျန်စီတို့မကောင်းဘူးလုံးလုံးမကောင်းဘူးကာမကုံလေးရဆင်းရဲဒုက္ခတွေအများကြီးပဲ။နောက်စိတ်ကတန်းကနေទីလိုက်တဲ့ဂျန်စီတို့မကောင်းဘူးတွေးလို့မကောင်းဘူးဆိုပြီးတော့တန်းကနေទីလိုက်တယ်။ဟောရှေ့စိတ်ဂျန်စီတဲ့စိတ်ကနောက်စိတ်ကတန်းကနေទីလိုက်တဲ့အချိန်မှာអော်ပေနိုင်လာလိုက်တယ်။ဒီလိုပဲအနာတရားမှန်နေရတဲ့အားတွေမှာရှေ့မှာတကူပေါလန်းလိုက်တယ်ထိုင်းရဲဘုံပေါလန်းလိုက်တယ်။ အင်ရဲ့ဘုံကိုစိုက်ကြည့်လိုက်တဲ့အခါမှာပဲပြပြကိုခန္ဓာကိုယ်ကိုစိုက်ကြည့်လိုက်တဲ့အခါမှာပဲအယောစုကြီးဖြစ်တော်လိုက်တယ်။မမြဲတဲ့သဘောမြင်လိုက်တယ်။အယောစုကြီးကိုစိုက်ကြည့်လိုက်တဲ့အခါရောခြေမွပြီးတော့ပျောက်သွားလိုက်တယ်။ဟောအားရကြောင်မို့ဣမတမေညာနဲ့ဟောဒီဝိပတ္တနာညာအာရမှာအိဋ္ဌ္စလက္ခဏဒတနာမေဝမမြဲတဲ့အိဋ္ဌ္စသဘောကို မြင့်ချင်းဒီတားလိုက်ရင်ဗราနာလိုရင်းဗราနာဒီဟောဒီပြည့်တဲ့ဣတရာနိဤမတပန်းဂုံတော်လက္ခဏာနိတဲ့ဒုက္ခလက္ခဏာအနာတ္တလက္ခဏာတို့ကိုတဲ့ကမေနအစင်အဖြင့်ဓာတ္တပါณีရှုအကုန်ဤတဲ့အော်အနေစလို့ရှုလိုက်တာ ਨੇ ဒီပိုင်း ਨੇ ဒုက္ခရှုနည်းလဲအနာတ္တရှုနည်းလဲပါသွားပါပြီတဲ့အားဒီမှာအနေစ အားလို့တည်လိုက်လို आ, ့ရှိရင်ဒုက္ခတွေကလည်းတည်နေတော့တာပဲတရားမှတ်နေရင်နဲ့ဝေဒနာတွေပေါ်လာလိုက်တယ်ကෝမနာခြင်းပဲနဲ့နာနေလိုက်တယ်အာရိရေခံရတော့အောဆင်းရဲတဲ့ဒုက္ခ त ဘဖြစ်တယ်။အောဝေဒနာကအရင်မှာပေါ်လာလိုက်တဲ့ကာမဆင်းရဲတဲ့ဒုက္ခ त ဘ တခဒယံရောက်တော့ဝေဒနာပေါ်လာလိုက်တဲ့အခါမှာဒေါသဖြစ်တယ်ဆင်းရဲတဲ့သဘောမှန်လည်းသိတယ်ကိုယ်မပိုင်မှန်လည်းသိတယ်တခဒယံရောက်တော့ဩဝေဒနာနဲ့နှံလုံးလိုက်တဲ့အခါမှာကိုယ်ကနိုင်သွာလိုက်တဲ့အခါမှာဩအားဒီမှာဒုက္ခဝေဒနာပြောက်သွားပြီဒုက္ခဝေဒနာပေါ်လာလိုက်တာပဲငါနိုင်သွာတာပဲဩချမ်းသာလိုက်တယ်ဒုက္ခဝေဒနာသဘောတွေဖြစ်တယ်တခဒယံမှာဝေဒနာကိုကိုယ်ကနိုင်သွာတာပဲဖြစ်တယ်အားဒီတဲ့ကံရတော့ အရင်လိုဝရနာေပေါ်လာလိုက်တံကလည်းပဲကိုမပေါ်ခြင်းပဲနဲ့ပေါ်လာလိုက်တံကိုမနာခြင်းပဲနဲ့နာနေလိုက်တံအဲ့ဒါအနတ္တသဘောဖြစ်တယ်အနတ္တသဘောဖြစ်တယ်ရှေးတုန်းကဇေကောင်းအကြောင်းတိုက်မှာရဟန္တာကြီးဥဒိလနေထိုင်တယ်ရဟန္တာကြီးဥဒိလနေထိုင်တယ်ရဟန္တာကြီးဥဒိလဒီကို အင်္ဂံတော်မှတောင်းရှိတဲ့ပုဂ္ဂိုလ်၄နိုင်ငံချင်းရဝန်းကြီးနေတဲ့အာရမပေကူမြို့ပေါ်မှာရှိတဲ့မြို့ပိုင်းနေဆန်းဆက်ပိုင်းရှင်နေစီးဆက်ပိုင်းရှင်နေဝဲယုံဆိုင်ပိုင်းရှင်နေဆရိုးဆိုင်ပိုင်းရှင်နေတွာကရော့တွာကရော့ရဲ့ကာမဆရာရောကမေးတယ်လောကဝတ္တရားအရာကိုယ်ကြီးရောက်လာလိုက်တဲ့တက္ကနကမရိကိုယ်မေးတယ် ဘာက <earth> ိစ္စရှိလို့လာကြတာရောအရင်မှမေးတယ်မေးတဲ့ကမ္မနိုင်ငံကြရင်ဝဏကြီးတူရူကိုမပြောပဲနဲ့ဆရာတော်ဘုရားဒီတက္ကာယီယမြို့ပိုင်းဖေယဘဲကူမြို့ပိုင်းဖေယအရင်မှရှောက်ထန်းလိုက်တယ်ဆရာတော်ဘုရားဒီတက္ကာယီယဆန်းဆက်ပိုင်းရှင်ဖေယဆရာတော်ဘုရားဒီတက္ကာယီယစီးဆက်ပိုင်းရှင်ဖေယ ဆရာတော်ဘုရားဒီတက္ကန်ကြီးယပေါ်ယုံဆိုင်ပိုင်းရှင်ဘုရားဆရာတော်ဘုရားဒီတက္ကန်ကြီးစရိုးဆိုင်ပိုင်းရှင်ဖယံလို့ရှောက်ထောင်းလိုက်တဲ့ယန္တာကြီးဥတိလင်္ဂဘယ်လိုပြောတော့ဆိုတော့တက္ကရောအတေနေရကြလိုက်တာပဲတဲ့ပိုင်းဆိုင်လိုက်ကြတာတဲ့မြို့ပိုင်းနေတဲ့ဆံဆက်ပိုင်းရှင်နေတဲ့ပေါ်ယုံပိုင်းရှင်နေတဲ့ အင်းဆိုင်လိုက်ကြတာတဲ့ဘုံကြီးများရောက်တော့လဲပဲတဲ့ကိုခန္ဓာကိုတောင်မပိုင်မှုတဲ့ပြောလိုက်တာအဲ့ဒါတကားတွေကိုမြှောက်တလူလူနဲ့ပြစ်ချမ်းလိုက်တာပဲဖြစ်တယ်အားရပါယန္နာကြီးဥတီလံကတကားတော်တွေကိုအမိန်ရှိလိုက်တာနိုင်ငံချာရွေးဝန်းကြီးနဲ့မြို့ပိုင်းနေ စစ်ပိုင်စပရ်ပွေုစင်ပိုင်ရှနေိုအမရှိလထကာမလောကမတရာတူထနတတေကလ်မေတစိုနစိုန့်မပိုင်မှစနစန့်မပိုင်မှုတနောကလောကမားရှိလက်တ်ပြိအ်စာေကလေ်ပဲ်။ ဆိုင်နာဆိုင်နေမပိုင်မှုတဲ့နောင်ရဂာဒီကနာကိုကြီးရလည်းပဲဆိုင်နာဆိုင်နေမပိုင်မှုတဲ့အဲဒီလိုပြောလိုက်တာမှစ်တယ်ကြိလိုက်တဲ့အက္ခမနံပါတ်1အာရိမရာဓူဌာနန္တရ၄ရာဓူစီတို့ဒိုင်းပြည်နဲ့လူမျိုးအတွေ့အာသာတန္တနာအတွေ့အာရိမတို့တဲ့အောင်လို့ချင်းလို့ မလုတ်ခဲ့ဘူးဆိုလို့ရှိရင်အားရမအချိန်းတန်းရောက်တော့ဖေရှားခံရမှဖြစ်တယ်အချိန်းတန်းရောက်တော့ဖေရှားခံရမှဖြစ်တယ်နိုင်ငံအဲ့အတွက်အားရမလူမျိုးအတွက်အလုတ်လုတ်ပေးရမှဖြစ်တယ်အားရမညာတတ္ထစရိယသွေတော်မျိုးတော်ရိချန္တဗုလောကဒန်စရိယလောကကြီးချန္တဗု အာရိမလှုပ်ပေးရမှာပဲဖြစ်တယ်။မလှုပ်ပေးခဲ့ဘူးကိုယ့်အိတ်ထဲကိုထည့်နေလိုက်တယ်သို့လွှင့်ရအချိနာရောက်တော့ဖယ်ရှားခံရမှာပဲဖြစ်တယ်။ဖယ်ရှားခံရမယ်လို့သတင်းကြားလိုက်မှကိုမပြောင်းကျင်တော့မောဖျားထမှာပြောင်းမှုတဆိတ်လှူပြီးတော့ဘလောက်ပဲတေအောင်စုတောင်းနေနေတခဏတရားမရဘူးပဲဖြစ်တယ်။အာရိတဲ့အကန်ရတော့ အားရမှာလောကမှာရှိလိုက်တဲ့ယာရုဌာဏန္တရာတွေကလည်းပဲဆိုင်နာဆိုင်နဲ့မပိုင်မှုနौရကအားရမှာပစ္စည်းဥစ္စာတွေပစ္စည်းဥစ္စာတွေကလည်းပဲဆိုင်နာဆိုင်နဲ့မပိုင်မှုတဲ့ဆိုင်နာဆိုင်နဲ့မပိုင်မှုတဲ့ပစ္စည်းဆိုရတဲ့တိုင်းတေတွိုင်းရင် ပြေဌံခေယမာမုတ်ပစ္စည်းလို့ခေါ်ရမောယူသွောခေရမယ်ဆိုလို့ရှိရင်ယူစီလို့ခေါ်မှာဘောအာရိမံပြေဌံခေယမာပဲဖြစ်တယ်အာရိမံကြိလိုက်တဲ့အကာမရွှေငွေတွေကရဲတဲ့ငါရွှေငါငွေငါကြေးငွေဟုစိတ်စေကြည်တာဆိုပြန်မှာလေတဲ့ จมสอไข่กางตองไข่เว่เอ่ส่ายม่ะตานาโกบาสินเนี่ยชวยหน่วยจောက်ตําบรมญาริยาลิเนี่ยตินุธรรมบงกั๋นสีดงดาลานาราเนี่ยบงกั๋นสีดงดาลานาราลิบงกั๋นญาณไม่ရှိဘူးဆိုလိုຊິญနေထိုက်သူธรรมนามาပဲဖြစ်တယ် အားရာကြောင့်မို့သင်တို့အိမ်မှန်ရှိလိုက်တဲ့မိကန်တ္တရာတွေကရွှေငွေတွေတန်တ္တရာတွေကရွှေငွေတွေပီတို့တွေကရွှေငွေတွေကရှဲနေတယ်ငါရွှေငှားငွေငါကျင်းငွေကိုစိတ်စေကြည်တာဆိုဗျာမလည်းကြမ္မာဆောက်ခိုင်ကောင်းတော်ခိုက်ဝဲဧ့ဆိုင်မြသာနားကိုပါရှင်တဲ့သင်တို့အခยีသွ ான் ကြသူတို့သူများတွေသွားတယ်အမြဲတမ်းသွားတာမဟုတ်ဘူးကနတဲ့ပြုတ်သွားတယ်လို့ အာရွှေငွေတွေကလည်းပဲသင်တို့ဓမ္မလားနာရဲဆိုရာဘုံကံရှိတုံးလာနာရဖြစ်တယ်။ဘုံကံရှိတုံးလာနာလိုက်တဲ့ချိန်မှန်၃ည၃လူးချင်းလူမတုံးခဲ့ဘူးမလူခဲ့ဘူးဆိုလို့ရှိရင်ရွှေငွေတွေကအရင်မှရဲနေလိုက်တယ်အကြည့်တန်လောကကြီးမှာအရင်မှလူတွေငှရွှေငှငွေဆိုပြီးတော့အရင်မှဝန်တားနေလိုက်ကြတာတဲ့ဒီတို့က အရောဝါဒုရဒ္ဓမခနာတပြုတ်လာနာရပဲတဲ့သူတို့မတုံးခဲ့ဘူးသူတို့မလူခဲ့ဘူးဆိုလို့ချင်းငါတို့ထိုက်သူဌာနာရมาပဲငါတို့ဧည့်တယ်လိုလာရပင်ဆိုរ ང་ ကိုသူတို့မသိဘူးဆိုပြီးတော့အရင်မှသင်တို့အိမ်မှရှိလိုက်တဲ့ရွှေငွေတွေကရဲနေလိုက်တဲ့အဲ့ဒါအမှန်ကန်မဲဖြစ်တယ်ရွှေငွေကြောက်တံပြမြန်ဆိုရလဲပဲ kaitu danara bae phit de ariman tengay chin ya tabei chin ga tengay chin ya ariman u zin lu twe man lay man long ga de net 20 law ga ariman nei lite kan ya aw do tengay chin ya pyo lite ariman shwe chin lite shwe jaw ya twan lite tu long twe dong shi de de ti twan lite a twa jaw တိုင်လိုက်တဲ့တဲ့ဆိုးရအောင်တိုင်လိုက်တဲ့တဲ့ရွှေကြော်ပြောက်သွားလိုက်တဲ့ကုမ္ပဏီတိုင်လိုက်တဲ့ရွှေကြော်ပြောက်သွားလိုက်တဲ့အားဒီမှာထိုက်တူတန်နာတာပဲဖြစ်တယ်ရွှေငွေကြောက်တံပရမညာတွေဟာမြဲ့လဲလိုပဲဖြစ်တယ်မြဲ့လဲလိုပဲဖြစ်တယ်အားဒီမှာဒီနေ့မှာရွှေငွေကြောက်တံပရမညာရှိတဲ့အိမ်ကင်အိမ်ပိုင်ရှင်တွေရံကင်းပိုင်ရှင်တွေရံကင်းတွေကိုသူတို့ အရင်ဘဝကငကာတိုက်ကံလာလို့မို့ဒီပိုင်းရှင်နေရငကာ ਨੇ အဘဝကလာလို့မို့အရင်မှအိမ်ပိုင်းရှင်တွေကိုရွှေငွေကြောက်တံပြမြတွေကရွှေသားငွေသားပေးပေးအောင်တည်လိုက်တဲ့ချိန်မှာစတေနေရှာယန္တရာတွေ ਨੇ ရှာရှာရခအိမ်မပေးပြောလိုက်တယ်ဟဲငါတို့ကနေ့ကဆက်မို့တို့ပြေရဟုတ်တော့တို့စတေဘလောက်ပဲလမ်းရှာနေနေ မတော်မပေးနိုင်မှုပဲဖြစ်တယ်ဘလောက်ခင့်ပြီးတဲ့ဆက်ပဲလန်လာမပေးနိုင်မှုဖြစ်တယ်။ရှင်ငွေကြောက်တံပရမြန်ဆိုတာထိုက်တူထံမှာနားရတာပဲဖြစ်တယ်။အာရိဒေခံရတော့အာရိမဘုံကံရှိတဲ့ဒူရန္တရင်တုံးဆောင်ရတာဖြစ်တယ်။အာရိမန်စိတ်တိကဒံမေခင်စ အရင်ကစမ်းချဲ့တဲ့ရေရှင်ငွေကြောက်တံပြမြားတွေကစိတ်တိကဒံစမ်းချဲ့တဲ့မဟာကဒံအဖိုးနကလည်းထိုက်တံတယ်ဖိုးနကထိုက်တံလို့မို့လူကြီးပြာကြီးမှချွေးဆိုင်ငွေဆိုင်ကနဲရံဘောဒီပြင်အဆိုင်တွေကများတာဘောအားရကြောင်ဘောအတုလန်နဲ့အတုမရှိဘူးတဲ့အရင်ကအနောမတင်စလူမြတ်ဒေတာလည်းရင်သုံးဆောင်ရတဲ့ဘုံကံရှိတဲ့ဒူတာလည်းရင် တုံးဆောင်ရတာမင်းဖြစ်တယ်ဘုံကံရှိတဲ့ဒုသာလည်းရန်တုံးဆောင်ရတာမင်းဖြစ်တယ်အားရတယ်မှာဘုံကံရှိတဲ့ဒုသာလည်းရန်တုံးဆောင်ရတာပဲဖြစ်တယ်အားရတဲ့ခံရတော့အားရမှန်ကြည့်လိုက်တဲ့အက္ခာမာဘုံကံကြီးကိုကြည့်လိုက်တဲ့အက္ခာမာငါရွှေငန်းငွေငါချင်းငွေဘူးစိတ်စေကြည်တန်းစိုးပြံမှာလဲဇမာဆောက်ခိုက်ကောင်းသောໄຂွယ်တဲ့ ဧဆိ um ka, ုင pues ်မြာဒါနာကိုပိုင်းခြင်းတဲ့အာရမန်ကြည့်လိုက်တဲ့အက္ခာမပစ္စည်းရဲ့အနှစ်ကိုထုတ်ယူလိုက်တဲ့ဒါနာကုဒောတိတန်လျင်ကိုပိုင်းဖြစ်တဲ့အာရမန်ပစ္စည်းရဲ့အနှစ်ကိုထုတ်ယူလိုက်တဲ့ကိုလှူတန်းလိုက်တဲ့ဒါနာကုဒောကဒါလျင်ကိုပိုင်းဥ္စာဖြစ်တဲ့အာရမန်ပစ္စည်းစုမှုပုံဆိုင်ဟုယံသူဝိုင်း၍ပူရ၏တဲ့ အလုယမတန်းရဲ့စူဆောင်းထားလိုက်လို့ရှိရင်ရေမီမင်ကုန်သူမချစ်မနေတဲ့တော်သူတဲ့ယန္တုမျိုးငါးပါနှိပ်ဆက်လို့ရှိရင်ကုန်ခန်းနိုင်တယ်တဲ့အရာကြောင့်မို့ပစ္စည်းစုမှုပုံဆိုင်ဟုယန္တုဝိုင်း၍ကုန်ရဤတဲ့ရှန်လိုက်ရလိုက်ကုန်သွားလိုက်မောဟိုင်းမဆုံးရှိကြဤတဲ့တရားစုမှကိုပိုင်းရမဟုတ်ချှံသာဤတဲ့ အယားစုလိုက်တဲ့ကံမှကိုယ်ပိုင်းရတာပဲမုတ်ချမ်းသာတာပဲဖြစ်တယ်။အဲဒါကြောင့်မို့အာရမန်ကြီးလိုက်တဲ့အခါမှာအာရမန်ရောက်တဲ့ကံခန္ဓာကိုယ်ကြီးရလည်းပဲဆိုင်းနာဆိုင်းနေတဲ့မပိုင်မှုတဲ့ခန္ဓာကိုယ်ကြီးရလည်းပဲဆိုင်းနာဆိုင်းနေမပိုင်မှုတဲ့ခန္ဓာရဲ့လောက်ပိုင်းတွင်ရှိတုံးကိုအာရမန်ဂျာမားရဲ့အကောင်းဆုံးအွယ်ကောင်းဆုံးကိုခန္ဓာရဲ့အနှစ်ဖြစ်တဲ့တိလာအနှစ်တည်း ဘာဝနာအနှစ်တွေဆွဲထုတ်ရမှာပဲဖြစ်တယ်။တိလအနှစ်တွေဘာဝနာအနှစ်တွေဆွဲထုတ်ရမှာပဲဖြစ်တယ်။ခန္ဓာကိုယ်အလိုလိုက်ပြီးတော့အသာတောက်တွေစပြုပြင်မွန်မန်နေကြံချေလေနေလို့အော်အရင်မှဒီခန္ဓာကိုယ်အလိုလိုက်ပြီးတော့အရာမမှာခဲ့ဘူးဆိုလို့ရှိရင်ခန္ဓာကိုယ်သူ့မြေကျွေးမှုတခုတားရှိမယ်တဲ့ ခန္ဓာကိုအလိုလိုက်တော်မူရှင်ရဲ့တည်တဲ့အခါမှာမိဇာဖြစ်မဲ့တည်တဲ့အခါမှာချသားဖြစ်မယ်အာရာကြောင့်မို့မိဇာချသားမဖြစ်ခင်နေမှအော်ခန္ဓာရဲ့အနှစ်ဖြစ်တဲ့ဒီလအနှစ်ဒီဘာဝနာအနှစ်ဒီဆွဲထုတ်ရမှာပဲဖြစ်တယ်တည်ဆုံးသွားရင်ငါခန္ဓာကိုကြီးမိဇာဖြစ်မှချသားဖြစ်မှဆိုရလဲပဲတွားပြီးတော့လည်းပဲဆွဲလန်းမနေနဲ့ကိုကိုကိုတေအိတ်ခဏဤမှ အာရ we ိမန like so ္တအဝရိန္ဒာစုတော်မရိစေတီဗြမဗိဒ္ဒုတစေတီဝ ాయ ုဝမကလေနဲ့ပူဇော်ပြီးတော့အိတ်တပ်ဖို့ရန်လိုတလို့ဒေကနိကာလာမဏ္ဍိဇမတိယဘယန်းကိုဝ ాయ ုဝမကလေနဲ့ပဲဖြစ်ဖြစ်ဝိပတနာကုတုနေနဲ့ပဲဖြစ်ဖြစ်အာရိမဘယန်းကိုလှမ်းပူဇော်နေရင်းနဲ့အာရိမကိုကိုကိုတေတအောင်လေ့ကျင့်ထားဖို့ရန်လိုအပ်တယ်အာရိမလေ့ကျင့်ထားဖို့ရန်လိုအပ်တယ် 하나고ကြီးရလည်းပဲဆိုင်နာဆိုင်နေမပိုင်မှုတဲ့။အော်ကို့ခန္ဓာကိုပိုင်နေဆိုင်နေဆိုလို့ချင်းပိုင်နေဆိုလို့ချင်းဟာဘာလို့မဆိုကိုကိုကိုတကောင်တဲ့ထောင်းတော်ကြိုင်ကြိုင်ဖြစ်အောင်လုတ်ပလိုက်မှာပဲ။တန်တမာမာဖြစ်အောင်လုတ်ပလိုက်မှာပဲ။ချောချောလာလာဖြစ်အောင်လုတ်ပလိုက်မှာပဲ။ကိုဗစ်19ဖြစ်နေတယ်ဆိုလို့ချင်းမဖြစ်အောင်ကျမအောင်ကြီးကောင်းအောင်ထောင်းတော်မီအောင်လုတ်ပလိုက်မှာပဲဖြစ်တယ်။အဲ့ဒီတဲ့အကံရအောင်တော့အော် အရင်မှကြီးလိုက်တဲ့ခံရတော့ခန္ဓာကိုယ်ကြီးရလည်းပဲဆိုင်နာဆိုင်တယ်မပိုင်ဘူးတဲ့။အော်ဒီကရတရားမှာကိုယ်ခန္ဓာကိုယ်ကိုယ်ပိုင်တယ်ဆိုလို့ချင်းရ။အော်အမြဲတမ်းကျမ်းမနေအောင်ဖြစ်ချင်တာဘော။ဒီကရတရားမှာကိုယ်မပိုင်လို့မို့ဒီကရတရားမှာခေါင်းမူတန်းလိုက်နားမွှန်လာလိုက်ခြောင်းဆိုးလာလိုက်ဘောရနားလာလိုက်ဒီရနားလာလိုက် အာရတဲ့ပေါ်လာတာဘောခန္ဓာကိုယ်ကြီးကလည်းပဲဆိုင်နာဆိုင်နေမပိုင်မှုတွေအာရကြောင့်ဘောခန္ဓာရဲ့အနှစ်ဖြစ်တဲ့အာရမတိလအနှစ်ဒီဘာဝနာအနှစ်ဒီဆွဲထုတ်ရမှာပဲဖြစ်တယ်ခန္ဓာကိုယ်ကြီးကလည်းပဲအင်္ဂပစ္စည်းတွေကလည်းပဲအင်္ဂပဲဖြစ်တယ်အာရမပစ္စည်းရဲ့အင်္ဂငါးဒါနာကုတိုလ်ကိုဆွဲထုတ်အာရမခန္ဓာအင်္ဂငါးကတိရံအကုတိုလ်တွေကိုဆွဲထုတ် အာဝနာကုသိုလ်တွေကိုဆွဲထုတ်ရမှာမဖြစ်တယ်။အာရိမအကောင်ရောက်တော့အာရိမတရားမနေရင်နဲ့အာရိမဒီပေါ်လာလိုက်တယ်ခန္ဓာကိုယ်ကြီးစကြီးလန်လိုက်တယ်စကြီးလန်လိုက်တဲ့အကောင်ရောက်တော့ဥပတ်ကြီးတောင်ကနေတစ်ဖေးဖေးတအားကြီးလန်တော့အာရိမဖောင်းကန်လာတော့ဒီအာရိမဖောင်းကန်လာတာနဲ့ပြီးတော့တစ်ဖေးဖေးယော့သွာပျောက်သွာတော့ပင် အာအစအလဲအစုံသမ္မတတဲ့ပုဂ္ဂိုလ်ဆိုလို့ချင်းအစအလဲအစုံအာရမစာတတဲ့ပုဂ္ဂိုလ်ဆိုတော့ဥပ္ပတ္တိပင်မြန်မာလိုပြောတော့ဖြစ်တည်ပြက်အာအရာ၄ကိုလည်းပဲတမတရညာကသိရတယ်နောရကအိသဒုက္ခဏ္ဍလက္ခဏာရေပုံ၃ဘန်းကိုလည်းသိရတယ်ဝရဏပေါ်လာလိုက်တယ်စာနာလာလိုက်တယ်အာရမနာရင္းနေပြီးတော့အာရံတဖေးဖေးအာရမတိုးလာလိုက်တယ် နာရေကာမဆိုင်ရတဲ့ဒုက္ကံတဘောကိုမနာခြင်းပဲနဲ့နာနေလိုက်တဲ့အနတ္တတဘော။၆ဘိဆုံးဝေဒနာကပျောက်သွန်းလိုက်တဲ့အိ္ိဆံတဘော။အာရိမအိ္ိဆံဒုက္ခအနတ္တလက္ခဏာကြီးကို၃ဘန်းကိုလည်းပဲသိရမှာပဲဖြစ်တယ်။အန္တရာကြောင်းမို့အာရိမတမတ္တဏညာအကြောင်းကိုပြောပြတာဖြစ်တယ်။ဒီရန်ကတော့ဒီတော့ပါပဲ။ဒီရန်တော့ကိုနာချမ်းရလိုက်တဲ့ဓမ္မတုံတော်ကုတုကံစေတနာ ဆောင်တန်းချန်လိုက်တဲ့တိလန်ကုတုကံစေတနာကျင့်ကြံကြသောဘောမြာအားထုတ်ချန်လိုက်တဲ့ဘာဝနာမယကုတုကံစေတနာဤစေတနာပေါင်းစုမြတ်ကောင်းမှုတွေကြောင့်မအိုရမနာရမသေးရဥက္ကံခန္တဲ့တို့မှခြုံငိမ့်ရိယာဖြစ်သောမဂ်ိုလ်နိဗ္ဗာန်ကိုလွယ်ကူသောအကျင့်လျှမြန်သောအဋ္ဌဉာဏ်တို့ဖြင့်ရှားလွယ်ရှားောက်လွယ်မြဲမောက်ပြည့်ဝနိုင်ကြပါစေကုန်တည်း 아 두다 두다 두아신비야. 도리야.